မင်္ဂလာပါရှင်ခရစ်စမတ်နေ့မနေ့ပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းမှာရှမ်းတပွတ်နဲ့တအောင်းတပွတ်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကရင်ပြည်နယ်ဖုုံခိုင်ခရိုင်မှာတပ်မတော်နဲ့ KNU တို့အကြားပစ်ခတ်မှုတွေရှိနေပြီးနောက်နောက်ထပ်ဒေသခံတွေတန်းဆောင်နေရပါတယ်။ရှမ်းမြောက်ဒေသကကချင်စစ်ပေးရှောင်တွေခရစ်မတ်အပြီးမှာနေရပြန်ခွင့်ရတော့မယ်လို့ကချင်ဒေသခံစစ်ပေးရှောင်များအားကုညီဆောင်ရွက်ရေးကော်မတီ KACC ကပြောပါဗျာ။ ဂျံပီပြန်လေထူထောင်ရေးကောင်စီ RCSS SSA နဲ့တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တွေရောအခြားရှင်ပီနယ်မြောက်ပိုင်းကြောင်းမဲမြို့နယ်မှာဒီဇင်ဘာလ25ရက်နေ့မနေ့ပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကြောင်းမဲမြို့နယ်အွင်းရှိလွတ်အံ့ကျေးရွာအုပ်စုလွတ်အံ့ကျေးရွာနယ်ကောင်းခါကျေးရွာကြားမှာနှစ်ဖက်လက်နက်ကိုင်အဖွဲ့အစည်းတွေအကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေနဲ့ RCSS SSA ပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစိုင်းအောင်ခေကပြောပါတယ်။ လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေရပ်တန့်နိုင်ဖို့အတွက် RCSS SSA အနေနဲ့ TNN တွေနဲ့တွဲส่งဆွေးနွေးဖို့လမ်းဖွင့်ထားပြီး TNN တွေကလည်းတွဲส่งဆွေးနွေးဖို့အသင့်ရှိတယ်လို့နှစ်ဖက်ပြောရေးဆိုခွင့်ရှိသူတွေကပြောဆိုထားကြပါတယ်ဒီလိုပြောဆိုမှုတွေရှိပေမဲ့တွဲဆုံမှုတွေကဖြစ်မလာသေးပါဘူး အခုလသောပိုင်းဒီဇင်ဘာလ9ရက်နေ့က RCSSS နဲ့ SSPB တို့ရှမ်းပြည်နယ်မြောက်ပိုင်းရှိတီဘောမြို့နယ်လွှဲလံကျေးရွာနာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးဒီဇင်ဘာလ9ရက်နေ့9ရက်နေ့7ရက်နေ့နဲ့18ရက်နေ့တို့မှာလည်း RCSSS နဲ့ SSPB TNLR တို့နှစ်မတူမြို့နယ်မန်းစံကျေးရွာအုပ်စုအတွင်းတိုက်ပွဲဖြစ်ပွားခဲ့ပြီးအနီနာကျေးရွာတွေကဒေသခံနေအိမ်ပါကန်လည်းစစ်ပေးသိမ်းရှောင်နေကြရပါဗျာ ဆေးတဲမဘူဖြစ်ပေါ်နေတဲ့ KPB နဲ့ဖုံဖုံခရင်မင်းဝန်ဒေတာမှာတက်မတော်နဲ့ KIN အမျိုးတော်လွတ်မြောက်ရေးတက်မတော် KINL တို့အကြားပြစ်ခတ်မှုဆက်လက်ဖြစ်ပွားနေလို့နောက်ထပ်ဒေတာခံတွေစစ်ပေးသိမ်းရှောင်နေရပါတယ် တပ်မတော်ဘက်ကရောမေဝိုင်းဒိတာမှာအ ोच्च မှုကိစ္စဆောင်ရွက်နေတဲ့တပ်တော်သားတွေကိုတပ်မန်ငါလက်အောက်ခံ KNR တွေတပ်ဖွဲ့ဝင်တွေကမိုက်ဆွဲတိုက်ခိုက်ခဲ့လို့နှစ်ဖက်အပြန်လဲပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ဆိုထားပါဗျ။ KNR တွေတပ်မန်ငါဘက်ကရောတပ်မတော်အနေနဲ့အ ोच्च မှုကိစ္စဆောင်ရွက်တာထက်ကျုံလုံလုံဆောင်နေမှုတွေဖြစ်တဲ့တဲ့အင်အားပုံမှုတိုးချက်လာတာကြောင့်နှစ်ဖက်အပြန်လဲရောင်းချမှုယော့နယ်လာရတာကနေအခုလိုတိုက်ခတ်မှုတွေဖြစ်ပွားရတာဖြစ်တယ်လို့ပြန်လဲတုတ်ပြန်ပြောဆိုထားပါဗျ။ အထူးမကိစားလို့တည်းပြောမိမယ်တမ္မတော်ဘက်ကတည်ရင်နေတဲ့အင်အား300ကြောအထိပိုလာတဲ့အပြင်ညချိန်လှုပ်ရှားမှုတွေပြုလုပ်လာတဲ့အတွက်ကြောင့်ရှီတန်းမှာရှိတဲ့တပ်ဖွဲ့ဝင်တွေကဒီအပေါ်မှာမယုံကြည်တော့တဲ့အတွက်ဒီလိုတိုက်ခိုက်မှုတွေဖြစ်လာရတာလို့ KNL ရိတပ်မှား၅ရဲ့ပြောခွင့်ရဒုတိယဗိုလ်မှူးကြီးစိုးကလေးတို့ကကရင်ဒေသစင်ကိုပြောပါ တိလို့ပြခတ်မှုတွေကြောင့်မဲဝံဒိတာခံတွေနဲ့အနီးနားရွာတွေကဒိတာခံရွာသားတွေရွာလုံးကျွထွပပြီးတင်းရှောင်နေကြရပါတယ်။ဒီတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းလွိုင်လွင်မြို့နယ်အတွင်းအစိုးရစစ်တပ်ကမိုင်းပုံးစီအရော်ရဲ့တာဏာနယ်မြေမှာစစ်သည်တိစောင်းမှုကိုလာရောက်တားမြစ်ခဲ့ပါတယ်။ ကလန်ဒိုင်းစຖານနာချုပ်ဒုတိုင်းမှုနယ်အဖွဲ့ကလက်နက်ကန်အပြေစုံနဲ့လွှဲလည်မျိုးနယ်လွှဲဝင်းကဇေဒီတိဆောက်မှုကိုလာရောက်တားမြစ်တဲ့ဗီဒီယိုတပ်ပုံတွေဒီဇင်ဘာလ16ရက်နေ့မနေ့ပိုင်းကလူမှုမီဒီယာစာမျက်နှာတွေမှာပြန့်နှံ့ခဲ့ပါတယ် စေတီတိဆောက်တူနဲ့ယွာတာတွေကစတက်ကိုကြောက်ရွံ့ပြီးပြစ္စည်းတွေတင်စီပြီးတောင်ပေါ်ကနေပြန်လှဲဆင်းလာခဲ့တယ်လို့သိရပါဗါဒေစေတီတည်ထားတဲ့နေရာဟာကျေးရွာ၃ရွာကတာဒရနယ်မြေအဖြစ်လူဒန်းထားတာကြောင့်မိုင်ပုံးစီရော်ဂူထဲမှာဝင်ခင်း၃ကျိန်လောက်ကြွားရောက်ဖွူပါဗါဒေဂူအမီတွားတဲ့နောက်ပိုင်းမှာစေတီတည်ထားဖို့စာရေးတာပေးပို့ထားတယ်လို့သိရပါဗါဒေ ဒီမင်းเนียဟာအစိုးရစစ်တပ်ကသိမ်းယူထားတဲ့အထည်ပါရတာကြောင့်ပြည်တနာရှိတဲ့အတွက်တန်မာတော်တွေကလည်းတဏနာနယ်မြေဖြစ်အောင်အကြိမ်ကြိမ်စာတင်ပြီးတောင်းဆိုခဲ့ကြပါတယ်။ဒီတဲ့တွေကိုရှမ်းတန်းတော်စစ်တဲ့င်းဌာနကပြူ့ထတာဖြစ်ပါတယ်။ ကျမ်းမြတ်အမျိုးသမီးတွေကိုအမွေဆက်ခံခွင့်ကန့်တတ်ထားတဲ့ချင်းဝီဒိတာတိုင်အဥပဒေချင်းအကူလွတ်တော်အတွင်ကလည်းပြင်ဆင်ဖို့ကြိုးပမ်းတွားမယ်လို့ချင်းပြည်နယ်လွတ်တော်ရဲ့ပထမဆုံးအမျိုးသမီးလွတ်တော်ကိုစက်လေဖြစ်လာမယ်တော်နေရွှေလင်းကပြောလိုက်ပါဗျာ ပထမအကြိမ်လာအကအနေမြန်မာနိုင်ငံလွတ်လပ်ရေးရရှိပြီးနောက်ချင်းတောင်တန်းအထွတ်အထိပ်ဖို့1948ခုနှစ်မှာချင်းဝီဒေတာတန်းအပ်ဥပဒေကိုထုတ်ပြန်ကြညာခဲ့ပြီး1950ခုနှစ်မှာချင်းဝီဒေတာတန်းပြည်စည်ချအပ်ဥပဒေကိုထပ်မံထုတ်ပြန်ကြညာခဲ့ပါ ပုံမဆန်ကကြီးမှာအမွေဆက်ခံခြင်းနဲ့ပတ်သက်ပြီးအမျိုးသမီးတွေကိုအမွေဆက်ခံပိုင်ခွင့်ပေးမထားတာကိုတွေ့ရပါတယ်။ချင်းအမျိုးသမီးတွေကိုခွဲခြားမှုရှိတဲ့ဥပဒေကိုပြင်လဲပြင်ဆင်ဖို့နီနူလိုခေါ်တဲ့ချင်းအမျိုးသမီးအဖွဲ့ကလည်းအကြင်အင်တောင်းဆိုလာခဲ့ပေမဲ့ယနေ့ချိန်ထိမပြင်ဆင်နိုင်သေးပဲရှိနေသေးတာဖြစ်တယ်လို့နီနူအဖွဲ့ဒါရိုက်တာမိုင်လန်နိုင်ကျင်းကပြောပါတယ်။ စေတန်တိုင်းဝိုင်းမှာတားရေရတာဖခင်ရဲ့မျိုးရိုးဒါမမဟုတ်ဆွေမျိုးတွေကိုဆက်ခံနိုင်ပြီးဆုံးဖြတ်ချက်ချတဲ့နေရာမှာအမျိုးသမီးတွေကိုပါဝင်ခွင့်မပေးထားတဲ့အပြင်အမွေဆက်ခံခြင်းလက်ထပ်ထိုင်များခြင်း qualification ပြည့်စဲခြင်းနဲ့အခြားသောနေဘအတတိတွေမှာအမျိုးသမီးတွေကိုဆုံးဖြတ်ချက်ချပိုင်ခွင့်ရှိတဲ့နေရာမှာပါဝင်ခွင့်မပေးတာဘူးလို့နီနုအဖွဲ့ကပြောဆိုပါရတယ်။ဒီသတင်းကိုခေါင်းလူတုံသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ စပယ်ရှန်စကားကိုရရှိနေကြတဲ့ဝိုင်းမို့မျိုးနဲ့တပတ်ရဲ့ခြေရွာကပီဂျူရီအနေနဲ့တီတူရဲ့ခြေရွာမှာကျေးစုတော်ချင်းမွန်ချင်းနဲ့ခရစ်စမတ်ကို9ရက်ကျော်အကြာမှာပထမဆုံးအကြိမ်ပြန်လည်ကျင်းပခဲ့ကြပါတယ်။ဒီတဲ့င်းကိုစိုးပွဲကတင်ဆက်ပေးထားပါဗျာ။ Christmas နဲ့ကျေးစုတော်ချင်းမွန်ပွဲကိုဒီဇင်ဘာလတတိယအပတ်အထက်မှာကျင်းပခဲ့ကြတာဖြစ်ပြီးအချိန်အတန်ကြာမှကျေးရွာထဲမှာခရစ်စမတ်ပွဲနဲ့ ကျေးဇူးတော်ချီးမွမ်းဘောကိုပြောင်းလဲလှုံ့ဆော်ရတဲ့အတွက်မွန်နေဝမ်းသာဖြစ်ရတယ်လို့တပည့်ရန်ချိက္ကမှာပြောင်းလဲနေတိုင်းမဲ့စစ်ဘေးရှောင်ပြည်သူတွေကပြောပါတယ်။အဲကိုနေတေတဝတ်ဒီဒေပရန်ခရီးအကြောင်းမှဒီရွာမှာဝတ်ပြုရတဲ့အတွက်ကြောင့်မို့ကျွန်တော်တို့လည်းအရန်ဝန်းနေသွားတာပေါ့နော်အရန်လည်းစိတ်မကောင်းချားဘူးအခုလိုမျိုးဒီနေ့လိုအဲလိုမျိုးဒီစင်မှာခရစ်မတ်ပွဲနေ့မှာ အာဆရူနေအတူအပါအပေါင်းလုံးဗောနော်တူရလုံးအားလုံးကပျော့ပျော့ရွှေရွှေနဲ့စွတောင်းဝတ်ပြုတ်ချင်ရတဲ့ခုတေကြောင့်မို့လဲအားလည်းဝမ်းသာပါတယ်လူငယ်မှုတော်ဆောင်တူဦးကလည်းစစ်ဘေးရှောက်ခဲမှာနေထိုင်ရတဲ့ကာလအတွင်းခရစ်စမတ်ကိုနေ့တိုင်းကျင်းပခဲ့ကြပါဘိမ့်မဲ့အခုเนี่ยခရစ်စမတ်ဟာအရင်ခရစ်စမတ်တွေထက်သူချားမှုကိုဖြစ်စီတယ်လို့ပြောပါတယ်ဒီနေ့ကအဲလူမှုသူချားဖြစ်တာပေါ့သူကိုယ့်ရဲ့ငွေရဲ့မြန်မာဘတ်စုံအဆုံးလောက်ခွင့်ရနေဆိုတော့ အဲကျွန်တော်အနေနဲ့အ၀န်တောင်းပါတယ်ဒါပေမဲ့အကုံလုံးတော့ဒီနေ့တော့မဆုံးဖြစ်လို့ခြင်းပါတယ်အဲဒီလိုဒီဒီကလူငယ်တွေပြီးတော့ဒီကလူကြီးတွေအကုံလုံး ਨੇ ပထမဆုံးလှုပ်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်စပီရှယ်ရှော့စကန်ဒီမှာပြုလုပ်ရတဲ့ခရစ်စမတ်ရဲ့ဈေးရောင်းမှာပြန်လှုပ်ဆောင်ရတဲ့ခရစ်စမတ်ပွဲရဲ့ခြားနာချက်နဲ့ပတ်သက်ပြီးတော့လည်းဒီကအခုလိုဆက်ပြောပါမယ်တက်မှာလုံးလုံးကဆိုတော့ အကွာကိုရဲ့မွေးရမြေမဟုတ်တော့အဲကိုရဲ့ပြောရမယ်ဆိုအဲပိုင်းပိုင်းနိုင်နိုင်မလုပ်နိုင်ဘူးပေါ့ဒါမဲ့အဲကိုရဲ့မွေးရမှာလိုတဲ့အခါတော့အဲကိုလုတ်ချင်တာတွေအဲကိုပြောချင်တာတွေပြီးအဲကုန်လုံးလှုပ်လို့ရပြီပေါ့အဲပြောချင်ပါဆရာစစ်ဆောင်မှာလုခရဲ့ Christmas က Christmas Home လှူလှူခန်ကြရတစ်ဆောင်ဝန်တို့တဲ့အချင်းကြတော့ အော်ငါတို့လူကြည့်ကြီးစဉ်တော့ဟိုစတဆူညနေနဲ့အခုဒီမှာကြာတော့အေးအေးဆေးဆေးအဲ့လိုလိုရတယ်လူလိုလားခံစားရတယ်အခုလိုမျိုးခုချိရွတ်တမ်းမှပြန်တယ်ဥပုခွင်းနဲ့အတူခရစ်စမတ်ပွဲချိစွတ်တော့ချိမွေးပွဲကိုပါလုပ်ဆောင်ခွင့်ရတဲ့အတွက်ဝမ်းသာကြောင်းနဲ့စစ်ဘေးရှောက်စခန်းတွေကိုရောက်ရှိနေကြတဲ့တငဲချင်းတွေမိဆွေတွေ ဆွေမျိုးတွေနဲ့လည်းပြန်လည်ဆုံစည်းခွင့်ရတဲ့အတွက်လည်းပျော်ရွှင်မှုကိုခံစားရတယ်လို့တပတ်ရဲ့ကြေးရွာကဒေတာခင်တွေကဆိုပါရယ်။ရှမ်ပိန်နဲ့မြောက်ပိုင်းရှိကချင်စစ်ပေးရှောင်တွေခရစ်မတ်ပွဲကျင်းပပြီးနောက်နေရပြင်မယ်လို့ကချင်ဒေတာစစ်ပေးရှောင်များအားကုညီစောက်ချော်ရီကောမဒီ KACC ကပြောပါရယ်။ဒီတဲ့တဲ့ကိုအမမီရတင်ဆက်ပေးထားပါရယ်။ကချင်ဒေတာစစ်ပေးရှောင်များအားကုညီစောက်ချော်ရီကောမဒီ KACC အနေနဲ့ ကချင်ပြည်နယ်ရှိစစ်ပေးရှောင်တွေနေရက်ပြောင်းနေ í ကိုလှူဆောင်နေတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းရှိကချင်စစ်ပေးရှောင်တွေနေရက်ပြောင်းနေ í ကိုလည်းတပိုင်နဲ့လှူဆောင်သွားမယ်လို့ KCC ဥက္ကဋ္ဌဒေါက်တာခလမ်ဆမ်ဆွန်ကပြောပါရယ်။ဒါတခါတည်းတပိုင်နဲ့လုံမှာ။ဟိုဟိုဒီခုစီဒီခုစီမုံအခုဟိုဘက်စရံခုကျွန်တော် Christmas ပြည်တာနဲ့တို့ပြန်တော့မယ်။ ရှမ်းပြည်နယ်မြောက်ပိုင်းရှိကိုခိုင်မူစယ်နမ်ခမ်းလာရှိုးနမ်မတူစားတဲ့မြို့နယ်၅မြို့နယ်ကစစ်ဘေးရှောင်စခန်း20ကျော်ရှိတဲ့အနက်နမ်ခမ်းမြို့နယ်မှာရှိတဲ့စစ်ဘေးရှောင်စခန်း၅ခုကစစ်ဘေးရှောင်တွေဟာခရစ်စမတ်ပွဲပြီးတဲ့နောက်နေရက်ပြတ်မယ်လို့ KCC ကပြောပါရယ်။နမ်ခမ်းမြို့မှာရှိတဲ့ကဲမ်တွေဖြစ်တယ်။ဟိုကဲမ်ဟောဗော၅ခုကဟိုစစ်ချောင်တွေပြန်မှာဖြစ်တယ်။ လူရေကားတေ西西ာ့ကျွန်တော်အိမ်ထောင်စုကတော့200ကျော်တယ်250လောက်ရှိပါတယ်ကက်စီစီနဲ့အမျိုးသားပြည်နယ်တင်းမြဲနဲ့ငြိမ်းချမ်းရေးဗဟုထာနာ एनपीसी ရို့စစ်ပေးရှောင်တွင်နေရပြန်ရေးမူဝါဒရေးဆွဲစဉ်ကရှမ်းပြည်နယ်မြောက်ပိုင်းရှိကချင်စစ်ပေးရှောင်တွင်နေရပြန်ရေးကိုအစိုးရကမူဝါဒအတဲမှာထက်တွင်ခြင်းမပြုဘဲကချင်ပြည်နယ်တခုတည်းဟို့တာထက်တွင်ရေးဆွဲလာတဲ့အတွက်ကချင်ပြည်နယ်အစားကချင်ပြည်သားစစ်ပေးရှောင်များအကူအညီစောင့်ရှောက်ရေးကော်မတီလို့ မြမလိုအမည်နာမကိုတုံတုံခဲရရလို့ဒေါက်တာခလမ်ဆမ်ဆန်ကပြောပါတယ်။ဆိုတော့ကချင်းသေးသားဆိုတာရှမ်းမြောက်လဲပါတယ်။နောက်ကျွန်တော်တို့အတင်းတော်နေနဲ့ကြည့်ရတယ်ဆိုတော့ရှမ်းမြောက်မှာရှိတဲ့ကျွန်တော်တို့အတင်းတော်တွေတော်တော်များများရှိတယ်။ဆိုတော့အခုကျွန်တော်တို့ညီရပြည်ရေးမှာသူတို့အတွက်လဲကျွန်တော်တို့ကအငြင်းနဲ့ထဲ့ပါတယ်။ဆိုတော့ကျွန်တော်တို့သူတို့အတွက်လဲကျွန်တော်တို့ဥမာဖြစ်လာတဲ့ပြည်တနာတွေကိုကျွန်တော်တို့ NRPC အနေနဲ့ဆင်းရှမ်းမြောက်အစိုးရရှမ်းပြည်နယ်အစိုးရအနေနဲ့ကျွန်တော်တို့ဟိုပြောဖို့အစီအစဉ်နေရှိပါတယ်။ဆိုတော့အခုသူတို့ ဟောမောင်ဝင်းကို၅ရွာပြောင်းပေးတဲ့ကိစ္စတွေအခုကျွန်တော်တို့တင်ပြမှာဖြစ်တယ်ဆိုတော့အဲရှမ်းမြောက်မှာရှိတဲ့ဟောပေါ့ကျွန်တော်တို့ဒီကစ်ချင်ကျွန်တော်တို့ရဲ့ဒုထုတွေကလည်းကျွန်တော်တို့ဒီ KCC ရဲ့ဒီနည်းပြောင်းရေးမှာကျွန်တော်တို့ချက်ထားပါတယ်ဆိုတာပြောချင်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတူကစ်ချင်ပြည်နယ်ရှိမြจีนားဝိုင်းမော်ပမော်မိုးမောက်အစရှိတဲ့ မြွနယ်တွေကစစ်ဘေးရှောင်တွေလဲလာမယ့်နှစ်အတွဲနေရပြန်နိုင်အောင် KCC အစိုးရတက်မလို့တို့လှူဆောင်ရက်ရှိကြပါတယ်ကချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းရှိစစ်ဘေးရှောင်တွေဟာ2012ခုနှစ်ကစတင်ပြီးတော့တက်မလို့နယ်ကချင်းလွတ်လัยတက်မလို့ခရအေတို့အကြတကြော့ပြန်ပြန်နဲ့ဖြစ်ပွားလာခဲ့တဲ့တိုက်ပွဲတွေကြောင့်မြွနယ်အသီးသီးကပြည်သူတွေနှိစက်ရဒေသတွေမှာထွက်ပြေးတိမ်းချောင်ကစစ်ဘေးရှောင်စခန်းတွေမှာနေထိုင်နေကြရတာဒီနှစ်အချိန်ထိဖြစ်ပါရဲ့ရှင် ယုံတာဆီစ ೇನೆ ပတ်တပ်ပြီးတင်းအချက်လက်တဘောရာစစ်တမ်းကောက်ယူမှုစာဝေလုံငန်းဆက်တခုကိုပြင်ဆင်ထားပါတယ်။ ETV ရဲ့တင်ဆက်မှုထုတ်လွှင့်မှုပိုင်းပုံမောအကောင်းစီဖို့ရည်ရွယ်တဲ့စမ်းစစ်ချက်ဖြစ်တဲ့အတွက်မိတ်ဆွေတွေအနေနဲ့အချိန်နှင်းငယ်ယူပြီးမိကုန်းတွေကို QR code ဒါမှမဟုတ်အောက်က link ကိုဝင်ရောက်ဖြည့်ဆွက်ပေးစီလိုပါတယ်။ အစစအကိုကြွချွအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာဆောက်မြော်ကြွချွကြဖို့တိုက်တွင်းဒီတဲ့ဘက်စစ်စင်ကိုညံ့နာခွင့်ပြုပါရှင်